ခရစ်ရှန်တရားဟောဆရာဆောဒေးဗစ်လာနဲ့နရတ်ဒီတန်သွင်းကဥဝေထွန်းတို့အမှုကိုမယန်ကုန်းမြို့နယ်တရားရုံးကဇူလိုင်လ23ရက်နေ့မှာ14ချိန်မြောက်ရုံးချိန်အဖြစ်ခေါ်ယူစစ်ဆေးခဲ့ပါတယ်။ဇူလိုင်လ23ရက်နေ့ရုံးချိန်မှာတရားရုံးကိုနှစ်ဖက်အပြီးသက်လျှောက်လဲချက်တင်ခဲ့ပါတယ်။အမှုအသွာလာရအပိသက်ရှောင်လဲချက်တင်ကြားနာပြီးဩဂုတ်လ6ရက်နေ့မှာစီရင်ချက်အမိန့်ချမှတ်မယ်လို့တရားရုံးကပြောပါတယ်။အမှုကိုဇွန်လ3ရက်နေ့မှာစတင်တရားစွဲခဲ့တာဖြစ်ပြီးရပ်ပေါင်း60ကျော်မှာအမိန့်ချမှတ်နိုင်တော့မှာဖြစ်ပါတယ်။ဇူလိုင်လ2ရက်နေ့6ချိန်မြောက်ရုံးချိန်မှာတရားခန်းဒေးဗစ်လာတို့ကိုတရားရုံးကတဘာဝဘေးရန်ရဲ့ဆိုင်းရာစီမံခန့်ခွဲမှုဥပဒေပုံမှန်25နဲ့စွဲချက်တင်ထားတာပါ။ဇွန်လ30ရက်နေ့ရုံးချိန်မှာတရားလုံနဲ့တရားပြိုင်နှစ်ဖက်ကစွဲချက်တင်တဲ့မတင်တဲ့ကိုအပြိုင်ရှောင်လဲချက်တင်ခဲ့ပါတယ်။တရားလိုဘက်ကရှောင်လဲချက်ဟာခိုင်လုံတယ်လို့တရားသူကြီးကယူဆခဲ့တဲ့အတွက်စွဲချက်တင်ခဲ့တာပါ။တဘာဝမင်းရဲ့နေဆိုင်ရာစီမံခန့်ခွဲမှုဥပဒေပုံမှ25ပါ။ပြဋ္ဌာန်းချက်တွေအရပြစ်မှုထင်ရှားရင်စောဒေးဗစ်လာနဲ့ဦးဝေထွန်းတို့ဟာ၃နှစ်ထပ်မပိုးတဲ့ထောင်နဲ့ဒါမှမဟုတ်ငွေဒဏ်ချမှတ်ခံရမှာဖြစ်ပါရဲ့ရှင်။